င်္ဂလာပါခင်ဗျာပြင်းသက်ချင်နေမှကျေးဇူးပါတယ်ဒီကပြင်းသက်ကြီးကိုပြောပြပေးမှာကကမုံအချောင်းဒီကောင်းစရာအပိုင်း20နှစ်ဖြစ်တဲ့ကိုရန်ကြီးကမုံနဲ့မိခွင်းကမုံအချောင်းပဲဖြစ်ပါတယ်အပြောကလေးမှာပြင်းသက်ချင်နေကို Subscribe လုပ်ထားပေးပါလို့မေတ္တာရက်ခံပါတယ်ကမုံအချောင်းပြောပြပြီးခဲ့တာဆိုရင်အပိုင်း1ဒေါင်းကမုံကစလို့အပိုင်း21ကမုံရှင်သင်ငယ်အနီနဲ့ကမုံရှင်သင်ငယ်အဝါတို့အချောင်းဖြစ်ပါတယ်ကိုကိုရန်ကြီးကမုံအချောင်းကိုစပြောပြပါမယ်။ကိုရန်ကြီးကမုံဟာမြို့တိုင်း၊ရွာတိုင်း၊ရက်ကွက်တိုင်းအိမ်တိုင်းမှာလိုလိုတွေ့ရှိရတတ်ပါတယ်။အလွန်အဆိုင်များလာတဲ့ကမုံတစ်မျိုးလည်းဖြစ်ပါတယ်။ကိုရန်ကြီးကမုံမြေရဲ့အရွက်ကအလွန်ကြီးထွားပြီးနနက်ပင်သဘောမျိုးအရွက်ထူထူစိမ့်စိမ့်ရှေရှေခြုံခြုံဖြစ်ပါတယ်။အပွင့်ပွင့်တဲ့အခါအပင်တိုင်းတန်တလောက်အပွင့်ကြီးထွားတတ်ပြီးတပွင့်တဲနဲ့ဖျားညောင်ရီအိုးတော်လုံးပြည့်သွားစီပါတယ်အထက်ညာဒေသတောရတွေမှာအိမ်ဝင်းနဲ့တနေရာမှာစိုက်ထားပြီးခဲတွေဒုတ်တွေကိုအဲ့ဒီကိုရန်ကြီးကမုံးပင်နားမှာထားပြီးရန်သူလာရင်ခုခံကာကွယ်ပါလို့ပြောဆိုမှကြပြီးစိုက်ထားတတ်ပါတယ်ပစ္စည်းဥစ္စာချမ်းသာသူတွေကတော့ကိုရန်ကြီးကမုံးကိုအကာအကွယ်ဖြစ်စိုက်ထားတတ်ပြီးဒီကမုံးကဒုတ်ထားရင်ဒုတ်ဓာထားရင်ဓာခဲထားရင်ခဲစတာတွေနဲ့တခိုးတပြားတို့ရံကိုကာကွယ်ပေးတယ်လို့ဘိုးဘွားများပြောတာကြားခဲ့ရပြီးအဲ့ဒီကိုရန်ကြီးကမုံရင်မှာခဲတွေထုတ်တွေချထားတာကိုကိုယ်တိုင်မြင်ခဲ့ရပူပါတယ်ကိုရန်ကြီးကမုံရဲ့တဘာဝကထူးထူးခြားခြားပြူးပြူးရတာမရှိဘဲအလိုလိုစီကားပွားများနေတတ်ပါတယ်အပွင့်ပွင့်တဲ့အခါမှလည်းဖြူးဖြူးဖွေးဖွေးတပွင့်မီတပွင့်ဆက်ခါဆက်ခါမပြန့်ပွင့်နေတတ်ပြီးဖျားပန်းအတွက်ထူးရှာနေစရာမလိုပဲဖျားညောင်ရီအိုးထိုးလို့ပင်မနိုင်အောင်ပွင့်တတ်ပါတယ်။တချို့ကိုရန်ကြီးကမုံးမင်တွေမှာအနီရောင်လဲပွင့်တတ်ပါသေးတယ်။မိစေတယောက်အိမ်မှာကိုရန်ကြီးကမုံးမင်စိုက်ထားတာကမုံးဝါဒနာပါတဲ့မိစေတယောက်ကတွေ့မြင်သွားပြီးရန်သူတွေတခိုးဓမြတွေကိုကာကွယ်တာတော့အတတ်မပြောနိုင်ပါဘူး။ဒူးနာပြောက်တာကိုတော့အတတ်ပြောနိုင်ပါတယ်လို့ဆိုပါတယ်။ခမားဟာဟုတ်လို့လားဗျာ။တကယ်ဟုတ်မှလဲပြောပါ။တကယ်ပြောက်တယ်ဆိုရင်တော့တခိုးဓမြရန်ကာကွယ်ပေးတာတဲ့တောင်ဒူးနာပြောက်တာကပိုဖိုးတန်တာပေါ့လို့မိတ်ဆွေကမယုံတယုံနဲ့ပြောလိုက်ပါတယ်။ကမုံဝါဒနာရှင်မိတ်ဆွေကပြန်ပြောတာကဒူးနာပြောက်တဲ့သူပေါင်းမရည်တွက်နိုင်တော့ဘူး။အင်မတန်တေချာလို့ပြောတာပါ။လူပေါင်းများစွာပြောက်ပြီးလို့ပြောတာပါ။ရဲရဲသာစမ်းကြည့်ပါ။ကိုရန်ကြီးကမုံတွေလည်းနေရာတိုင်းမှာရှိနေတာပဲလို့ပြောပါတယ်။ဒူးနာပြောက်အောင်ကိုရန်ကြီးကမုံနဲ့ဘလို့လောက်ရမှာလဲလို့မေးလိုက်ပါတယ်ထူးထူးခြားခြားတော့မဟုတ်ပါဘူးကိုရန်ကြီးကမုံရွက်ကိုမိခင်ပြီးဒူးကိုစီးရိတ်ဖို့ပါပဲလို့သူမိတ်ဆွေကပြန်ပြောပါတယ်ဒီနေ့မိတ်ဆွေနဲ့အလွန်ရင်းနှီးပြီးတရချားနှစ်ရချားဆိုသလိုအလဲလာလေးရှိတဲ့မိတ်ဆွေကြီးတယောက်မလာတာ၄-၅ရက်လောက်ရှိသွားလို့နေထိုင်မကောင်းလို့မလာတာများလို့စိုးရိမ်ပြီးမိတ်ဆွေကြီးအိမ်ကိုသွားရောက်တင်းမေးပါတယ်မိတ်ဆွေကြီးအိမ်ရောက်တော့ဒူးရောင်ပြီးဒူးနာနေလို့လမ်းမလျှောက်နိုင်လို့မလာနိုင်ကြောင်းပြောပါတယ်အဲ့ဒီမိတ်ဆွေကြီးဟာငငယ်ကဘလုံးကံခဲ့သူဖြစ်ပြီးဓာန်ဖြစ်ကဒူးနာနေသူဖြစ်လို့လမ်းများများသွားရင်ဒူးနာတတ်ကြောင်းအခုအခါမှာအတော်ရောက်နေလို့အတော်လေးနာနေကြောင်းပြောပြတယ်အဲ့ဒီမိတ်ဆွေကြီးရောတမီးဖြစ်သူပါခေပညာတတ်တွေဖြစ်နေလို့ကိုရန်ကြီးကမုန်းကိုပြောရကောင်းမလားမပြောဘဲနေကောင်းမလားဆိုတာအတော်ကြာကြာစဉ်းစားနေမိပါတယ်ဆရာဝန်တွေကုမရတဲ့လူနာတွေကိုစီမီတို့နဲ့ပျောက်တာလဲအများကြီးရှိဘူးတာပဲအနာမတိစီမရှိအဖိုးတန်တဲ့ဆေးတွေနဲ့မပျောက်ပေမဲ့အဖိုးမတန်တဲ့ဆေးတွေနဲ့ပျောက်ချင်းပျောက်နိုင်တာပဲလေလို့စဉ်းစားမိတဲ့မိတ်ဆွေကကျွန်တော်မိတ်ဆွေတယောက်ပြောသွားဘူးတဲ့ဒူးနာပျောက်တဲ့နီးတနီးတော့ရှိတယ်လို့ပြောလိုက်ပါတယ်ဒူးနာနေတဲ့မိတ်ဆွေကြီးကရှင့်ပြောစမ်းပါဆေးတပလင်း၃-၄သောင်းပေးဝယ်ဆိုလဲပေးဝယ်ပြီးကုနေတာပဲစေလေလူစေလေတော့စေလေထိုးမတက်တာပါဘူးကြောင်ရုံနဲ့ကြွက်သေးလဲကြွက်သေးဖို့ကအဓိကပါဒူးနာပြောက်ဖို့အရေးကြီးပါတယ်စင်းနီးလေးသာပြောပါလို့တောင်းဆိုခဲ့ပါတယ်မိစေကအနီးနားမှာကိုရန်ကြီးကမုံမင်ရှိတယ်မလားကိုရန်ကြီးကမုံရွက်ကိုမိခင်ပြီးဒူးကိုပတိစီအိပ်ပါဒူးနာနေတဲ့လူပေါင်းတော်တော်များများပျောက်ကင်းကြပါတယ်လို့ပြောလိုက်ပါတယ်၃ရက်လောက်ကြာလို့တစ်ခေါက်သွားကြည့်တဲ့အခါဒူးရောင်ရော့ပြီးဒူးနာပြောက်ကင်းနေတာကိုဝမ်းသာစရာတွေ့လိုက်ရပါတယ်။ခမားပြန်သွားတော့ကိုရန်ကြီးကမုံရွက်ကိုခုခိုင်းပြီးမိခင်ကတ်တာပဲ။ဒူးရောင်နေတာပေါက်ပြဲပြီးအရေတွေထွက်လာတယ်။
တမိကတော့ဖြစ်မှာဖြစ်ပါမလားမကပ်ပါနဲ့လို့စိုးရိမ်ပြီးပြောပါသေးတယ်ကလက်ဆာနဲ့မှုဆက်ကပ်လိုက်တယ်ခုတော့အယောင်တွေရော့ပြီးဒူးကိုချဲလို့ပဂရိအတိုင်းဖြစ်သွားတယ်နားလည်းမနာတော့ဘူးဒူးနာအတွက်ကုံနဲ့စေဖို့တွေမနေတော့ဘူးခံနေရတာလည်းကြာပြီခုကိုရညီကမုန်းနဲ့မှဒူးနာပြောက်တော့တယ်လို့ဝန်သာအာရပြောပြပါတော့တယ်တမိပြည်သူကလည်းအများကြီးကျေးဇူးတင်ကြောင်း သူမဖေဒူနာအတွက်တိတ်ဆိတ်ညစ်နေရကြောင်းဖေမမသွားပါနဲ့ဆိုလဲပြောမရကြောင်းဓမ္မရိုက်အဖို့တန်ကာကွယ်ဆေးတွေဝယ်တိုက်တာလဲမပြောက်ကြောင်းအခုကိုရန်ကြီးကမုန်းနဲ့မှရှင်းရှင်းပြောက်သွားကြောင်းဒူနာနေတဲ့သူတွေကိုတွေ့တိုင်းကိုရန်ကြီးကမုန်းရွက်ကိုမိခင်ကတ်ကြပါလို့ပြောပြနေရကြောင်းဆိုလာပါတယ်ပြည်သက်ကြီးဒါကတော့ကိုရန်ကြီးကမုန်းမင်းရဲ့အစွမ်းနဲ့သူ့ရဲ့ဆေးဘက်ဝေမုံလေးကိုပါ
ါဒုနာနေတဲ့သူတွေရှိရင်လဲကုသိုလ်ပြည့်လမ်းညွှန်ပေးလိုက်ပါနော်ခုဆက်ပြောပေးမှာကမိခွင်းကမုံအကြောင်းပဲဖြစ်ပါတယ်မိခွင်းကမုံကိုလည်းလူတော်တော်များများစိုက်ပျိုးကြပါတယ်အိမ်တော်တော်များများမှာစိုက်ပျိုးထားတာကိုတွေ့ရမှာပါမိခွင်းကမုံရဲ့ပုံစံတန်ကအရွယ်ချွန်ချွန်အရွယ်ရဲ့တစ်ဖက်တတိယပြည့်မျက်နှာပြင်အောက်ဘက်ဟာနီညူညူအသွေးရှိပါတယ်မိခွင်းကမုံစိုက်ထားရင်ဘီဘီအန်ဒီရကလုကင်းနိုင်တယ်လို့ယုံကြည်သူများပြီးအိမ်တွေမှာစိုက်ပျိုးထားကြပါတယ်မိစွေတယောက်နဲ့စကားဆက်မိပြီးပြောကြရမှာမိခွင်းကမုံဟာမိခွင်းနဲ့ဆိုတော့လက်တွေ့မကြုံမှုသေးပါဘူးဒါပေမဲ့ဆေးဘက်တော့အတော်လေးအသုံးဝင်တယ်လို့ပြောပါတယ်ကျုံမှာစီအောင်ပြီးစီကြောက်တဲ့ယောဂလိုလိုဖြစ်နေတာစီသွားရင်အောင့်နေဗျာတခါတလေဘာမှမဖြစ်တယ်လို့နဲ့စီသွားပြီးကန်ဒီမှစီအောင်လိုက်တာခံရခဲ့တယ်တနေ့မိစေတယောက်ပြောပြလို့မိကွင်းကမုံရွက်ကိုအရွက်သေးရင်တပင်လုံးယူအရွက်ကြီးရင်တော့6ရွက်9ရွက်လောက်ကိုရေစောင်းဆေးပြီးတမယာသီးတစိမ့်ညှစ်ထက်စားနေနေခန့်ကြားနေနေပါထည့်ပြီးသုံးခွက်တစ်ခွက်တင်ကြိုတောက်ကြည့်ပါလို့ပြောတဲ့အတိုင်းတောက်ကြည့်လိုက်တာစီသွားရင်အောင့်နာတွေပါတဖြည်းဖြည်းသက်သာလာပြီးခုတော့လုံးဝပျောက်သလောက်ကိုဖြစ်နေပါပြီလို့ပြောပြတာကြားခဲ့ရပါတယ်နောက်မိတ်ဆွေတယောက်ပြောပြတာကတော့သွေးကင်စာဝေဒနာရှင်တွေအတွက်ဆိုရင်မိကွင်းကမုံရဲ့ပင်စီနဲ့အရွက်ကိုရေစင်အောင်ဆေးပြီးကြိတ်ပါထောင်းပြီးအရင်ညှစ်ယူရင်လည်းရပါတယ်10မိနစ်လောက်ခဏကြိုထားပြီးအေးခံပါမနေ့နေ့လည်းည3ချိန်ထမင်းသားစွန်းနဲ့တပတ်ကို3လေးချိန်တောက်ပေးရင်ကင်စာဆဲတွေကိုတဖြည်းဖြည်းရော့ကျသွားစေနိုင်ပါတယ်လို့ပြောပြပါတယ်ဒါရင်မကသေးပါဘူးချောင်းဆိုးတလိကဖြစ်နေသူတွေလည်းမိကွင်းကမုံကိုအရင်ညစ်ပြီးစကြာခဲကိုအမုံလောက်ကရောဆက်တောက်ပေးမယ်ဆိုရင်အမြန်ဆုံးတက်တာပျောက်ကင်းနိုင်ကြောင်းသိရပါတယ်။နားကိုက်နားပြူဖြစ်နေတဲ့သူတွေကတော့မိကွင်းကမုံရဲ့အရွက်ကိုရေနဲ့သေချာအောင်ဆေးပြီးအရင်ညစ်ယူကနားထဲကိုထည့်ပေးရင်ပျောက်ကင်းတယ်လို့ဆိုတာကိုပါလေ့လာသိရှိရပါတယ်။ကဲပြည့်တတ်ကြည့်မိကွင်းကမုံနဲ့ပတ်သက်တဲ့အကျိုးရှိပုံစေဘဝေမုံလေးတွေကိုလေးလာသိရှိရသမျှပြန်လည်ပြောပြပေးတာပါမိခွင်းကမုံကိုလည်းအိမ်မှာစိုက်ထားပြီးလိုအပ်သလိုစင်းနီလေးတွေအတိုင်းအသုံးချမယ်ဆိုရင်အကျိုးရှိပါလိမ့်မယ်နော်ခုလိုပြန်ဆက် channel ကိုကြည့်ရှုနားဆင်ပေးလို့ကျေးဇူးတင်ရှိပါတယ်နောက်ကိုလည်းကမုံနဲ့ပတ်သက်တာလေးတွေကိုဆက်လက်ဖော်ပြပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြပါဦးနော်ကမုံအကြောင်းဒီကောင်းစရာလေးတွေဘူဒ္ဓရစရာလေးတွေဒီပညာရကြလေးတွေကိုကြည့်ရှုနိုင်အောင်ပြန်ဆက် channel ကို subscribe လုပ်ထားပေးပါနော်ပြည့်တတ်ကြီးအားလုံးကျမ်းမာပျော်ရွှင်နိုင်ကြပါစေ